မြမပလက်ဖောင်းပြည်သက်ကြီးအလုံးပဲမင်္ဂလာပါမြမပလက်ဖောင်းပြည်သက်ကြီးတို့အခုတင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာကမြမပြည်ကစစ်အာဏာရှင်ဆန့်ကျင်တဲ့တပ်မုံတီးတဲ့အလေးထားထိုင်းနိုင်ငံတို့ကူးဆက်သွားရဲဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းပါတယ်မြမနိုင်ငံကစစ်အာဏာရှင်ဆန့်ကျင်ရေးလှုပ်ရှားမှုတစ်ခုဖြစ်တဲ့ညစင်တိုင်းတပ်မုံတီးခြင်းဟာဆိုရင်ထိုင်းနိုင်ငံဘန်ကောက်မြို့တော်ကဒီမိုကရေစီတက်ကြွလှုပ်ရှားသူတွေစီကိုလက်ဆင့်ကမ်းကူးဆက်သွားရဲလို့ဆိုရမှာပါပဲ မနေ့ကဖေဖော်ဝါရီလ၁၀ရက်နေ့တုန်းကဘန်ကောက်မြို့တော်ကအထင်ကရလူစီကားတဲ့နေရာဘက်တိုနန်စกายဝက်မှာဆူဝေဆန်းတော့ပြတဲ့လှူရှားမှုမှာတန်ပုံးတန်ကွက်အိုးခွက်တွေတိခေါက်ချင်းတွေနဲ့အာနာရှင်ဆက်ကျင်မောင်းထုတ်ကြတဲ့လှူရှားမှုတွေလုပ်ခဲ့ကြတယ်လို့နေရှင်သတင်းစာကရေးသားဖော်ပြထားပါတယ်။ ထိုင်းလူရုများစွာပေါဝင်ခဲ့တဲ့ဆန္ဒပြပွဲမှာရတပ်ပွဲကိုပြန်လည်ခုခံတိုက်ခိုက်ခဲ့လို့ဖန်စီထိမ့်သိမ်းခံထားရတဲ့ဒီမိုကရေစီတက်ကြွလှုပ်ရှားသူဆန္ဒပြခေါင်းဆောင်၄ဦးကိုလွတ်ပေးရည်နဲ့အာဏာရှင်ဆန့်ကျင်ရေးထိုင်းပြည်စနစ်ပြုပြင်ပြောင်းလဲရေးတောင်းဆိုမှုတွေအောက်လက်မပေါ်အတွက်ဆန္ဒပြတောင်းဆိုမှုတွေလှုပ်လာကြတာဖြစ်ပါတယ်။ နိုင်ငံမှာလာအနှဲငယ်ကြကြတွေကဖြစ်ပေါ်နေတဲ့ဆနာပြတောင်းဆိုမှုတွေဟာတဖြည်းဖြည်းအရှိန်လျော့လာနေတဲ့အချိန်မှာမြန်မာနိုင်ငံသားတွေရဲ့ဆီယားနာရှင်စန့်တင်ရေးတောင်းဆိုလှုပ်ရှားမှုတွေနဲ့တန်ယုံရှိဆနာပြပွဲတွေမှာတော့ထိုင်းနိုင်ငံသားတွေလည်းပူးပေါင်းပါဝင်လာခဲ့ကြတယ်လို့လည်းသိရပါတယ် ပတုန်နားစကိုင်းဝော့မှာတမုံတီဘီအာနာရှင်ဆန့်တင်တဲ့ဆန်းနာပြချင်းတွေမှာလဲထိုင်းရောက်မြန်မာနိုင်ငံသားတွေပေါဝင်လာခဲ့ပြီးမြန်မာနိုင်ငံအလန်တွေနဲ့ဒေါ်ဆန်းစုကြည်လှူပေးဆိုတဲ့စားတန်းပါဌက်ပုံတွေကိုလည်းကင်ဆောင်ခဲကြတာကိုတွေ့ရပါတယ် ထိုင်းနိုင်ငံရဲ့အိန္ဒိချင်းတိုင်းပြည်ဖြစ်တဲ့မြန်မာနိုင်ငံရဲ့စေအစိုးရအနာသိမ်းဆန့်ကျင်တဲ့လှုပ်ရှားမှုအုတ်ခွက်တံမုံတီချင်းအလေအထာက కూ ဆက်ပြက်နက်လာခြင်းပဲဖြစ်ပါရယ်ပတုန်နန်းကဆန္ဒပြလှုပ်ရှားတောင်းဆိုတဲ့သူတွေကကျွန်တော်တို့ဥပဒေပုံမှန်တစ်တစ်နှစ်ကိုအလိုမရှိဘူးလို့ရေးထားတဲ့စတစ်ကာတွေကိုဖြတ်တောက်ဖြတ်လာပြီသူတွေကိုကန့်ကွက်ကြတယ်လို့သိရပါတယ်အတဒီဥပဒေပုံမှန်ဟာထိုင်းပြည်စနစ်ကိုအကာအကွယ်ပေးထားတဲ့ဥပဒေဖြစ်ပါတယ်ပြီးခဲ့တဲ့လအနည်းငယ်ကဒီမိုကရေစီထောက်ခံတဲ့တက် ကြတော့လှူရှားသူရဲ့ဆနာပြပေါ်လေးမှာပဝဝံပူပေါင်းခဲ့ကြတဲ့တက်ကြွလှူရှားသူဒါဇင်နဲ့ချီကိုရတဲ့ဘက်ကဖန်းစီထိန်ထိန်ထားခဲ့တယ်လို့လည်းသိရပါပါတယ်